ဇလန်အစမှာခရစ်စတင်းဆိုတဲ့အမျိုးသမီးဟာမရင်းနှီးတဲ့အခန်းတစ်ခုထဲမှာနိုးလာပါတယ်ဘေးမှာအိတ်နေတဲ့သူကဘသူလဲဆိုတာသူမှမသိခဲ့ပါဘူးထိတ်လန့်တကြားနဲ့ရေချိုးခန်းထဲပြေးဝင်သွားတဲ့အခါနေရံမှာကတ်ထားတဲ့တပ်ပုံတွေကိုတွေ့လိုက်ရပါတယ်အဲ့ဒီတပ်ပုံတွေမှာသူမရဲ့ခုနကကတင်ပေါ်ကအမျိုးသားရဲ့အတူတူရှိနေကြတာပါသူမအခန်းထဲပြန်ထွက်လာတဲ့အခါအဲ့ဒီအမျိုးသားကနိုးနေပါပြီသူကသူ့ကိုယ်သူဘန်းလို့မိတ်ဆက်ပြီးသူမရဲ့ခင်မှုဖြစ်ကြောင်းပြောပါတယ်မင်းလွန်ခဲ့တဲ့14နှစ်ကကားမတော်တဆမှုဖြစ်ခဲ့တာပါအဲ့ဒီနောက်ပိုင်းမင်းအိပ်ပျော်သွားတိုင်းမှတ်ညံတွေပျောက်သွားတာပဲလို့သူကရှင်းပြတယ်ခရစ်စတင်းအတွက်ကတော့ဒါဟာနေတိုင်းအသစ်ပြန်စနေရတဲ့ငရဲခမ်းပါပဲဘန်ကသူမကိုပြုစုယူရပြီးအလုပ်သွားဖို့ပြင်ဆင်ပါတယ်သူအပြင်ထွက်သွားတာနဲ့ဖုန်းတစ်လုံးမြည်လာပါတယ်အဲ့ဒီဖုန်းကဒေါက်တာနက်စီကပါဒေါက်တာကသူမကိုအာယုံကြောဆိုင်ရာစိတ်ပညာရှင်တယောက်လို့ပြောပြီးသူမကိုလှုပ်ဝက်ကုသပေးနေတာလို့ဆိုပါတယ်ဒေါက်တာနက်ကသူမကိုဗီဒီယိုထဲမှာဝတ်ထားတဲ့ digital camera လေးတစ်လုံးကိုတွားရှာခိုင်းပါတယ်ခရစ်စတင်းကင်မရာကိုဖွင့်ကြည့်လိုက်တဲ့အခါသူမကိုယ်တိုင်ရိုက်ထားတဲ့ဗီဒီယိုမှတ်တမ်းတွေကိုတွေ့လိုက်ရပါတယ်ဗီဒီယိုထဲကသူမကဘန်ကိုမယုံနဲ့လို့သတိပေးနေတာကိုမြင်လိုက်ရတဲ့အခါသူမရဲ့ကဘာကြီးတစ်ခုလုံးပြိုလဲသွားပါတော့တယ်ဒေါက်တာနက်နဲ့သူမအပြင်မှာလှုပ်ဝက်တွေ့ကြပါတယ်ဒေါက်တာကသူမကိုတုံလုံးစရာအမှန်တရားတစ်ခုပြောပြတယ်မင်းဟာကားမတော်တဆမှုဖြစ်ခဲ့တာမဟုတ်ပါဘူးဟိုတယ်တစ်ခုရဲ့နောက်ဖေးမှာတယောက်ယောက်ရဲ့ရက်ဆက်ဆက်ရိုက်နှက်မှုကိုခံခဲ့ရတာပါဒါဆိုဘန်ကဘာလို့လိန်နေတာလဲခရစ်စတင်းဟာသူမရဲ့ခင်မုန်းကိုစတင်တန်တရားဝင်လာပါတယ်အိမ်ပြန်ရောက်တဲ့အခါသူမကဘန်ကိုကျမတို့မှာတာသမီရှိလားလို့မေးပါတယ်ဘန်ကမရှိပါဘူးလို့ဖြေပေမဲ့နောက်ပိုင်းမှာသူမဟာတငယ်ချင်းဖြစ်သူကလေးရစီကနေသူမမှာအာဒန်ဆိုတဲ့သားလေးတစ်ယောက်ရှိခဲ့ဘူးကြောင်းသိလိုက်ရပါတယ်ခရစ်စတင်းဟာနေ့စဉ်ဗီဒီယိုတွေရိုက်ပြီးသူမသိလာတဲ့အချက်တွေကိုမှတ်တမ်းတင်ပါတယ်တနေ့မှာတော့ဘန်ကသူမကင်မရာနဲ့ဗီဒီယိုရိုက်နေတာကိုသိသွားပြီးဒေါသတကြီးနဲ့ကင်မရာကိုတိမ့်လိုက်ပါတယ်ဒါပေမဲ့နောက်ပိုင်းမှာဘန်ကဝန်ခံပါတယ်သားလေးအာဒန်ဟာယောဂနဲ့ဆုံးသွားခဲ့ပြီးမင်းကိုစိတ်မထိခိုက်စေခြင်းလို့ဖုံးကွယ်ထားတာပါလို့ပြောပါတယ်ခရစ်စတင်းဟာဘန်အပေါ်ပြန်ပြီးယုံကြည်မိသွားပြန်ပါတယ်ဒါပေမဲ့မကြခင်မှာပဲသူမဟာကလေးရနဲ့ထပ်တွေ့ပါတယ်ကလေးရကပြောပြတာကဘန်ဟာမင်းကိုကုသပေးနေတဲ့ဆေးရုံကနေလွန်ခဲ့တဲ့လအနည်းငယ်ကမှခေါ်ထုတ်သွားတာအဲ့ဒီမတိုင်ခင်ကမင်းတို့ကွာရှင်းထားကြတာကြာပြီးတဲ့အဲ့ဒီအချိန်မှာခရစ်စတင်းရဲ့ခေါင်းထဲမှာမေးခွန်းပေါင်းများစွာပေါ်လာပါတယ်အခုသူမနဲ့နေနေတဲ့သူဟာတကယ်ပဲဘန်လားဒါမှမဟုတ်တခြားတစ်ယောက်လားအလှည့်အပြောင်းကဒီနေရာမှာလာပါတယ်ဘန်ကသူမကိုလေးစိတ်နာကဟိုတယ်တစ်ခုကိုခေါ်သွားပါတယ်အဲ့ဒီနေရာဟာလွန်ခဲ့တဲ့10နှစ်ကသူမတိုက်ခိုက်ခံခဲ့ရတဲ့နေရာပါပဲဘန်ကသူမကိုရှမ်ပိန်တိုက်ရင်မင်းကိုတိုက်ခိုက်ခဲ့တဲ့သူအကြောင်းမှတ်မိအောင်စူးစမ်းကြည့်စမ်းလို့စိန်ခေါ်ပါတယ်အဲ့ဒီအခိုက်အတန့်မှာခရစ်စတင်းရဲ့မှတ်ဉာဏ်တွေဝုန်းကနေပြန်ပွင့်လာပါတော့တယ်တကယ်တော့သူမရှိမှရှိနေတဲ့သူဟာသူမခင်မွန်းဘန်မဟုတ်ပါဘူးသူဟာသူမရဲ့ရည်စားဟောင်းမိုက်ဖြစ်နေပါတယ်လွန်ခဲ့တဲ့10နှစ်ကခရစ်စတင်းဟာဘန်နဲ့အိမ်အောင်ကြနေစဉ်မှာမိုက်နဲ့ဖောက်ပြန်ခဲ့မှုပါတယ်မိုက်ကခရစ်စတင်းကိုဘန်နဲ့ကွာရှင်းပြီးသူ့စီလိုက်လာဖို့ပြောပေမဲ့ခရစ်စတင်းကညှင်းဆိုခဲ့ပါတယ်အဲ့ဒီဒေါသကြောင့်မိုက်ဟာခရစ်စတင်းကိုဒီဟိုတယ်မှာပဲတေလူမတက်ရိုက်နှက်ခဲ့တာပါသူမအတိတ်မေ့သွားတာကိုအခွင့်ကောင်းယူပြီးသူကဘန်ရောင်ဆောင်ကသူမကိုအပိုင်သိမ်းထားခဲ့တာဖြစ်ပါတယ်မိုက်ဟာသူ့ရဲ့တကယ်ရုပ်ဆိုးမှုကိုထုတ်ပြပါတော့တယ်သူမကိုထပ်မံရိုက်နှက်ပြီးငါတို့ဒီကနေအတူတူထွက်သွားမယ်မဟုတ်ရင်ဘယ်သူမှထွက်မသွားရဘူးလို့ချင်းချောက်ပါတယ်ခရစ်စတင်းဟာသူမရဲ့သားလေးအာဒမ်မသေးသေးပဲအသက်ရှင်နေသေးတယ်ဆိုတာကိုသိသွားတဲ့အခါမိခင်စိတ်နဲ့ပြန်လဲတိုက်ခိုက်ပါတယ်သူမဟာမိုက်ကိုဓာတ်နဲ့ထိုးပြီးအခန်းထဲကနေထွက်ပြေးကမိသက်ခေါင်းလောင်းကိုတီးလိုက်ပါတယ်ရဲတွေနဲ့လူနာတင်ကားတွေရောက်လာပြီးသူမလွတ်မြောက်ခဲ့ပါတယ်ဆေးရုံမှာပြန်နိုးလာတဲ့အခါသူမရှိမှာဒေါက်တာနက်ရက်နေပါတယ်ဒေါက်တာကသူမကိုအားပေးပြီးမင်းကိုလာတွေ့တဲ့သူရှိတယ်လို့ပြောပါတယ်တကားဝမှာပေါ်လာသူကတော့သူမရဲ့ခင်မွန်းအစ်စ်ဘန်ပါပဲဘန်ဟာမျက်ရည်တွေနဲ့သူမကိုတောင်းပန်ပြီးသူတို့ရဲ့သားလေးအာဒမ်ကိုခေါ်လာပေးပါတယ်သားလေးကိုမြင်လိုက်ရတဲ့အခိုက်အတန့်မှာခရစ်စတင်းဟာငငယ်ကသားလေးကိုပြောနေကြစကားလေးတွေကိုပြန်တတိယသွားပြီးသူမရဲ့သားဖြစ်မှန်မှတ်မိသွားပါတော့တယ်မိသားစု3ယောက်ပြန်လည်ဆုံစည်းသွားကြတဲ့မြင်ကွင်းနဲ့အတူဒီဇလန်လေးဟာကြေကွဲစရာကောင်းတယ်လို့ကြည်နူးစရာကောင်းစွာနဲ့ပဲအဆုံးသတ်သွားပါတော့